Zamba Wave ကပြဖြောပြခြင်းအခမ်းအနားကို2019ခုနှစ်မေလ13ရက်နေ့ညနေ3:00အချိန်တွင်ရန်ကုန်မြို့ပြည်သူ့ရင်မြစ်မှာကျင်းပခဲ့တာဖြစ်ပါတယ်။အခမ်းအနားတွင်နိုင်ငံခြားသားအကဆရာ2ဦးနဲ့ဆရာပိုင်နိုင်စွမ်းတို့ဦးဆောင်၍ Zamba Wave အကဖြင့်တရုတ်ဆောင်မော်ဒယ်99အလင်းရောင်အော်ဆိုင်နန်းခေမာတို့နဲ့အတူလူကြီးလူငယ်ကြားမမြွေပျော်ရှင်စွာကောက်ခုံဆင်နွှဲခဲ့ကြတာလည်းဖြစ်ပါတယ်။ Zamba Wave အကချွေးထွက်ပြီးသွေးပူလေ့ကျင့်ခန်းဖြစ်တဲ့အတွက်ကြောင့်အစီပိုရှိနေတဲ့သူတွေအတွက်ကိုခံနာမှမလိုအပ်တော့အစီတွေကိုလောင်ကျွမ်းစေပြီးကြားမရေးကိုလည်းထိမ့်သိမ့်ပေးကြောင်းနောက်ပြီးအနာပေါ်စီအနေနဲ့လည်းပါဝင်အားဖြည့်ပေးတဲ့အတွက်ကြောင့်ရကိုယ့်ရဲ့အမှုပညာမောင်နှမတွေနဲ့အတူဖြောဖြောခွင့်ရတဲ့အတွက်ကြောင့်ပါဝင်ဖြစ်တာဖြစ်ကြောင်းတရုတ်ဆောင်အလင်းအောင်ကပြောကြားခဲ့ပါတယ်။ Zamba Wave အကသည် Aerobic နဲ့တောင်အမေရိကလက်တင်အကကိုတေးဂီတာနဲ့ပေါင်းဆက်ထားခြင်းဖြစ်ပြီး Zamba Wave အကကိုလေ့လာလိုက်စားခြင်းအဖြစ်ကိုယ်အလေးချိန်ရောက်ကြစေသည့်အပြင်အခြားကျန်းမာရေးအကျိုးကျေးဇူးများစွာကိုလည်းရရှိစေပါတယ်။ Zamba Wave နီးပြဆရာပိုင်နိုင်စွမ်းနဲ့အတူနိုင်ငံခြားသားနီးပြဆရာ2ဦးဤတရုတ်ပြမှုဖြင့်ပေါ်ပါလွတ်လပ်စွာကောက်ခုံဆွနေကြပြီးအနာပေါ်စီအကူအညီဖြင့်ကျင်းပခဲ့ကြတာလည်းဖြစ်ပါတယ်။